ဂိမ်းဆိုတဲ့စကားလုံးကိုကျွန်တော်တို့တွေမြန်မာလိုဘာသာပြန်ရရင်ပြန်ပွဲလို့ကျွန်တော်ဟိုနေ့ live stream ထဲမှာကျွန်တော်ပြောလိုက်တာအဲ့ဒါကိုတော်တော်များများကျွန်တော်ပြောတာဂျူးနေတာလား GAME game ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုမြန်မာလိုဘယ်လိုအဓိပ္ပာယ်ရလဲဆိုတာကျွန်တော်တစ်ချက်လောက်ကြည့်လိုက်ရအားလုံးမင်္ဂလာပါကျွန်တော်နောက်ထပ်ဗီဒီယိုနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တော့ AKK Gaming မှာခုနကကျွန်တော် live stream လွှင့်နေရင်တန်လန်းနဲ့ကျွန်တော်ကိုလာပြီးတော့မင်းတို့အားနေရင် game ပဲဆော့နေတယ်ဟာတမလာအင်္ဂလိပ်ကြီးတွေပြောမင်းတို့အားနေရင်ဖုန်းပဲဆော့နေမင်းတို့အားနေရင် game ပဲဆော့နေ game ဆိုတဲ့စကားလုံးကိုကျွန်တော်ကဘယ်လိုမျိုးအထိပ္ပယ်ရှိလဲဆိုပြီးတော့ကျွန်တော်ပြန်မေးလိုက်တာတိလာဆိုတော့တယောက်မှမဖြေလာတော့တယောက်မှမဖြေလာတဲ့ပြင်ကျွန်တော်ပြောတယ်ဒီအမီဂိမ်းဆိုတဲ့စကားလုံးကမြန်မာလိုပြိုင်ပွဲလို့ကျွန်တော်အသေးပဲတောက်ယူလို့ရတယ်လို့ကျွန်တော်ပြောတာကိုအဲ့ဒါတွေကမျိုးကတူတင်ပေးထားကြတယ်အဲ့လာနေယူနေတာလားတဲ့ဂိမ်းဆိုတာကပြိုင်ပွဲနဲ့ပါဆိုင်လို့တော့ဆိုတော့အဲ့ဒါနဲ့ကျွန်တော်ကပြန်ပြောလိုက်တယ်ဖူတ်ဘောဂိမ်းလို့ကျွန်တော်တို့တောင်းတယ်ဘလုံးပွဲကိုကျွန်တော်တို့တွေဂိမ်းလို့ကျွန်တော်တောင်းတယ်ဖူတ်ဘောဂိမ်းလို့တောင်းတယ်အဲ့ဒါဖူတ်ဘောဂိမ်းမဟုတ်ဘူးတဲ့ဖူတ်ဘောကဂိမ်းခေါ်ဘူးတဲ့တော့အင်တာဗျူးတွေမှာကြားဖို့ကြမှာပါဘလုံးနဲ့တို့တို့ဒီမက်ဆီတို့ဆိုလို့ရှိရင်ဒီ game so amazing တို့ပါတို့တို့ဖြည်လာကြားဘူးကြားမှာပါအဲ့ဒါတဲ့ကိုရီးယားလွယ်လွယ်နဲ့ပြီးခဲ့တဲ့နှစ်လားအခုဒီနှစ်ထဲမှာလားမသိဘူးအဲကမ္ဘောဒီးယားမှာ sea game ဖြစ်တယ်အဲ့ဒီ sea game က game ဆိုတဲ့စကားလုံးရဲ့အသေးပယ်ကရောကျွန်တော်တို့ခုသုံးနေတဲ့ GAME game ဆိုတဲ့အသေးပယ်ကရောအတူတူပဲလားအတူတူပဲဆိုလို့ရှိရင်ဘာဖြစ်လို့အဲ့ဒီ sea game လို့သုံးပြီးတော့အဲ့ဒါမလားဘလုံးပြန်ပွဲတွေရောကျွန်တော်တို့ဟိုဖာတီဟာတွေရောပြန်ပွဲပါမျိုးစုံကိုကျွန်တော်တို့ AC game ရဲ့ဟာမှာသုံးတာလေအောက်မှာကျွန်တော်ကိုတစ်ချက်လောက် comment နဲ့ဖြေပေးကြပါဦးလို့အခုကြည့်နေတဲ့လူတွေအကုန်လုံးရော G ရဲ့ AMI game ဆိုတဲ့စကားလုံးရဲ့အသေးပဲရောဘလို့တွေထင်တာကြလဲဘလို့တွေမြင်တာကြလဲဘလို့တွေတတ်မှတ်ထားကြလဲကျွန်တော်တစ်ချက်လောက်ပြောပြခဲ့လို့ရပါတယ် game ရဲ့ category အောက်မှာကိုမှကျွန်တော်ပြောပြမယ်ဆိုလို့ရှိရင်တော့အခုကျွန်တော်တို့ဆော့နေတဲ့PUBG Mobile Legend PUBG Mobile Legend ဆိုလို့ရှိရင်ကျွန်တော်တို့ခေါ်တာ Electronic Game Electronic Game ရဲ့အောက်မှာကိုမှကျွန်တော်တို့က Video Game Video Game ရဲ့အောက်မှာကိုမှကျွန်တော်တို့က Mobile Game ဟုတ်တယ်ဟုတ်သူကတလရီတိုင်းဆင်းလာတာ Okay Mobile Game ရဲ့အောက်မှာကိုမှကျွန်တော်တို့ခေါ်တဲ့ကျွန်တော်တို့ဒီဥပမာ PUBG ဆိုလို့ရှိရင်ကျွန်တော်ခေါ်တဲ့ Battle Royale Game လို့ကျွန်တော်တို့ခေါ်တယ် Mobile Legend ဆိုရင်ကျွန်တော် Mobile Game လို့ခေါ်တယ် Okay Video Game မှာကိုမှကျွန်တော်တို့ Mobile Gameဟုတ်တယ်ဗီဒီယိုဂိမ်းရဲ့အားမှာကိုမှကျွန်တော်တို့ရှိတယ်ကွန်ဆိုးရှိမယ်ကျွန်တော်တို့ PC ရှိမယ်ဥပမာကျွန်တော်တို့မိုဘိုင်းရှိမယ်ဟုတ်တယ်ဟုတ်ထားလိုက်ကျွန်တော်ပြောတာကြံနေတယ်အထက်မှာဘုမသိကြဟာလေဂိမ်းဆိုလို့ရှိရင်ဒီဗီဒီယိုဂိမ်းတစ်ခုထဲကိုပဲဗီဒီယိုဂိမ်းရဲ့အားမှာရှိနေတဲ့ဒီမိုဘိုင်းဂိမ်းတစ်ခုထဲကိုပဲဂိမ်းလို့ကျွန်တော်တို့အတော်များများလူတွေကသိထားကြတယ်လို့ကျွန်တော်ထင်တယ်အဲ့ဒီတော့ကျွန်တော်ကဘာဖြစ်လို့ဂိမ်းကိုပြန်ပွဲနေနေကျွန်တော်ကတုံးလဲဆိုရင်တော့ပြန်ပွဲဆိုတာကကျွန်တော်တို့ကစားပွဲတစ်ခုတောင်မှမဟုတ်ကစားနည်းတစ်ခုကအရှုံးနိုင်ရှိတဲ့ကစားနည်းကစားပွဲကိုကျွန်တော်တို့ကပြန်ပွဲလို့တုံးတာပါအဲ့ဒါကြောင့်ကျွန်တော်က game ဆိုတဲ့ GAME game ဆိုတဲ့ဒီစကားလုံးကိုကျွန်တော်ကပြန်ပွဲလို့ကျွန်တော်တုံးတာပါမြန်မာလိုဘာသာပြန်ရမှာအရန်ခက်တာရဲ့ကျွန်တော်တို့မြန်မာစကားကိုကဟိုဘယ်လိုပြောမလဲဒီအင်္ဂလိပ်စကားကနေပြီးတော့မြန်မာစကားဘာပြန်ပြီးတော့ဘာသာပြန်တဲ့ခါကြလို့ရှိရင်နည်းနည်းလေးတိုက်ပတ်တာရဲ့ကြတော့တော်တော်လေးလဲခွာတိခွာကြဖြစ်တယ်ပေါ့နော်အဲ့ဒါကြတော့ brother တို့ရောဘယ်လိုမြင်ကြလဲဘယ်လိုထင်ကြလဲကိုယ်တို့ဘယ်လိုတတ်မှတ်ကြလဲဆိုတာအောက် comment ထဲမှာကျွန်တော်တို့တွေငင်းကုန်ဆွေးနွေးတော့လို့ရတယ်ငင်းကုန်ကြမယ်မဆွေးနွေးနဲ့ Okay cheers guys